Myanmar expansion မှာကြိုဆိုပါတယ်။အခုဝင်ပြပေးချင်တာလေးကတော့ Microsoft PowerPoint Home menu တို့ Insert menu တို့ပြီးသွားတော့သူ့ရဲ့နောက်က Design menu တွေက tools လေးတွေအကြောင်းကိုဝင်ပြပေးမှာဖြစ်ပါတယ်။ Okay ဆက်ကြည့်လိုက်မယ်။ Design menu ရဲ့သွားလိုက်မယ်ပေါ့နော်။ Design ဆိုတဲ့အတိုင်းပဲသူ့ထဲမှာ themes က variants က customize ဆိုတာတွေ group 3ခုပါလာပြီ။အဲ့တော့ဒီ slide တွေကို design အမျိုးမျိုး themes အမျိုးမျိုးနဲ့တွေ့ကျင်တဲ့အခါကျရင်သုံးတယ်ပေါ့။ဒီမှာ themes ရဲ့အောက်မှာ drop down မြားလေးရှိရဲ။ဒီထဲမှာကိုလိုချင်တဲ့ design တွေရွေးလို့ရတယ်။ ready made တွေပေါ့နော်။ဘယ်လိုမျိုး design သုံးခြင်းလဲဆိုတာကိုရွေးပြီးတော့အသုံးပြုလို့ရတယ်။ကိုကဘယ်လို design မျိုးသုံးနေတာလဲဘယ်နေရာမျိုးမှာသုံးမှာလဲအစရှိသဖြင့်လိုအပ်သလိုရွေးထုတ်ပြီးတော့သုံးလို့ရပါတယ်โอเคဒါကိုလိုချင်တဲ့ design တွေယူပြီးသုံးတာပေါ့နော်အဲ့တော့ဒီထဲမှာ themes ထဲမှာကိုလိုချင်တဲ့ themes တွေထည့်ပြီးတော့ကိုကြက်လို့သုံးလို့ရတယ်အဲ့ထဲမှာဒီဘက်မှာ variant ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်လိုက်မယ်โอเคအဲ့ထဲမှာ color တွေ change ရင်သေးရလားနော်ဒီ office color တွေ change ရင်သေးရလားဘာလဲ font လေးတွေ change ရင်သေးရလားနော် customize font ဆိုပြီးတော့လည်းတွားလို့ရတယ်ဒီထဲမှာဘယ်လို font မျိုးလိုချင်တာလဲပေါ့နော်ဒီပြင်လို့ရပါတယ်Carmenia 1ဆိုတဲ့ font လေးသုံးမယ်ပြီးသွားရင် save လုပ်လိုက်အဲ့ဒါဒီဥစ္စာလေးကကျွန်တော်ပြောင်းလိုက်တဲ့ font ကြီးပြောင်းသွားလိုက်ဒါ font ကိုပြောင်းလိုက်တာနောက်တစ်ခု effect နော်ဘယ်လို effect မျိုးလေးလိုချင်တာလဲဆိုတော့ထည့်လို့ရသေးတယ် reflection လေးလားโอเคဒီပုံစံလေးရွေးလိုက်မယ်โอเคနောက်တစ်ခုပြောရင် background style လေးနောက်က background လေးတွေပြောင်းနေသေးရလား style လေးတွေပြောင်းနေသေးရလားပေါ့နော်โอเค background style လေးတွေလည်းလုပ်ယူလို့ရပါတယ်โอเคအဲ့ထဲမှာ background style မှာအောက်မှာ format background ဆိုတာရှိသေးတယ် click ချက်နှိပ်လိုက်ရင်ဒီဘက်က format background ဆိုတာထွက်လာလိမ့်မယ်เนาะအဲ့တော့ဒီနောက်ဆုံးကဒီ customize ဆိုတဲ့နောက်ဆုံးက format background ဆိုတဲ့ဟာနဲ့အတူပဲဖြစ်တဲ့အတွက်ဒီရောက်မှကျွန်တော်ပြောပြတော့မယ်ဒီမှာ click ချက်နှိပ်ပြီးတော့ပြန်ပိတ်လိုက်အဲ့တော့ဒီမှာဘာရှိပါလဲဆိုရင် themes နဲ့ variants သုံးတဲ့ပုံလေးကိုတည်သွားပြီအဲ့တော့ကျွန်တော်နောက် slide တွေယူခြင်းလဲဆိုလို့ရှိရင်လဲ right click new slide ပေါ့နော်အဲ့ဆိုရင် new slide မှာလည်းလိုချင်တဲ့ design တွေဒီအပေါ်က design မျိုးပဲဝင်လာလိမ့်မယ်အဲ့တော့စာတွေထည့်လို့ရတယ်ပေါ့နော်โอเคဒီ YouTube channel ဆိုတဲ့ဟာကိုမထည့်ခြင်းဆိုလို့ရှိရင်လည်းပုံထည့်ခြင်းပေါ့နော်โอเคအဲ့ဒါဒီမှာ picture ဆိုတာလေးရှိရယ်ချက်နှိပ်ပြီးတော့desktop ပေါ်မှာရှိတဲ့ပုံလေးထည့်ကြည့်မယ်ဒီပုံလေးဝင်လာပါတယ်โอเคဒီနည်းနဲ့ design လေးတွေလုပ်သွားလို့ရတယ်ပုံစံလေးတွေချသွားလို့ရတယ်ပေါ့နော်โอเคဒါကဒီ design တွေက tools တွေကိုသုံးတာပေါ့နော်ဒီ themes နဲ့ variant ကိုသုံးတာအဲ့တော့ဒီမှာဘောတစ်ခုအောက်တစ်ခုကျွန်တော်တို့ရှိတယ်ဒီ slide နှစ်ခုပေါ့နော်နောက်ထပ် slide ယူမယ်ဆိုလို့ရှိရင်လည်း new slide okay ဒီပုံစံမကြိုက်ဘူးဆိုရင်၄ယောက်ပြောင်းမယ်ပေါ့နော်အဲ့တော့ဘယ်လိုပုံစံမျိုးလိုချင်လဲ
ဒီ do context လိုချင်တယ်ဆိုလဲထည့်လို့ရတယ်ကိုကြိုက်တဲ့ layout ကိုပြောင်းထားလို့ရတယ်အဲ့တော့ဒီ themes တွေကိုအသုံးပြုလို့ရတယ်အဲ့တော့ဒီ themes design ကိုကြိုက်ပြီဆိုရင်ကျွန်တော်တို့က save ထားလို့ရသေးတယ်နော် save current theme ဆိုပြီးတော့ save ထားလို့ရတယ်ဘာလို့လဲဆိုတော့ကိုနောက်တစ်ချိန်ယူသုံးတဲ့အချိန်မှာအဆင်ပြေအောင်လို့ save current theme ဆိုတာလေးယူလိုက်ပြီးတော့လို့ရှိရင်es ပေါ့ es theme ဆိုပြီးတော့ save ထားလိုက်မယ်ဒီထဲမှာတော့ကိုကြိုက်တဲ့စီမှာ save လို့ရပါဘူးဒါပေမဲ့ဒီမှာကသူ့ရဲ့ template ထဲမှာပဲကျွန်တော်တို့ကလောလောဆယ် save ထားလိုက်မယ် save okay အဲ့တော့ဒီဥစ္စာကိုပြန်သုံးနေတယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာ file new အသစ်တရွက်ခေါ်လိုက်မယ်ပေါ့နော် okay အဲ့ဒီမှာဒီ site ကို themes design ပြောင်းလုံးကျင်တဲ့ design တွေကိုတွားလိုက်တယ်အဲ့တော့ကျွန်တော်တို့ကဒီမှာ browse theme ဆိုတာလေးကိုရွေးလိုက်မယ်ခုနကထဲကဒီ Microsoft PowerPoint ထဲကဒီထဲမှာဘာရှိမလဲဆိုရင် Office theme ဆိုတာလေးကိုရွေးလိုက်မယ်ပေါ့နော်โอเคခုနက file လေးကိုတစ်ချက်ပြန်သွားလိုက်မယ်ဘာဖြစ်လို့ဆိုတော့ဘယ်နေရာမှာတင်ထားလဲဆိုတာကိုမသိလိုက်ဘူးပြောပါတယ်အဲ့တော့ browse theme ဆိုပြီးတော့ save theme ဆိုတာလေးကိုနှိပ်ကြည့်လိုက်မယ် save current theme ဆိုတာနှိပ်ကြည့်လိုက်ဒီဥစ္စာလေးကိုကျွန်တော် copy ကူးလိုက်လမ်းကြောင်းလေးကို copy ကူးလိုက်ပြီးသွားရင်ခုနက file လေးကိုပြန်သွားမယ်ပြန်သွားပြီးတော့မှဒီဥစ္စာကို browse theme နှိပ်လိုက်မယ်ဒီမှာခုနကလမ်းကြောင်းလေးကို paste လုပ်လိုက်ပြီးတော့ okay ဒီချက်ကမှ ef theme ဆိုတာလေးကိုခုနတင်ထားတဲ့ဟာလေးတွေ့မယ် apply လုပ်လိုက်အဲဆိုရင်ခုနက file အသစ်ထဲမှာပဲကျွန်တော်တို့တင်ထားတဲ့ themes အတိုင်းရောက်လာလိမ့်မယ်ဒီ file ထဲမှာရှိတဲ့ design ကိုနောက်သုံးချင်လို့ရှိရင်ဒီ current theme ကို design လုပ်ပြီးတော့ထည့်လိုက်လို့ရတယ်အဓိကဒါကိုပြောချင်တာပါเนาะ okay ဒါဒီ themes ကိုသုံးပြီးတော့ထည့်တာပါเนาะဒီကောင်လေးကိုပိတ်လိုက်မယ်ဒါမှမစေတော့ဘူး don't save ပဲထားလိုက်မှာเนาะဒီကောင်လေးကိုပဲတစ်ချက်ပြန်ဖွင့်လိုက်မယ်အဲ့တော့ဟုတ်ပြီမှာတော့အောက်မှာ slide show တွားကြည့်ခြင်းနဲ့ဆိုရင်ဒီပုံစံလေးပဲ click ချက်နဲ့နောက် slide နောက်ချက်နဲ့နောက် slide ပုံမှန် view ကိုပြန်ရောက်လာလိမ့်မယ် okay ဒါကဒီ themes နဲ့ various သုံးတယ်ပြီးသွားလို့ရှိရင်ခုလက်ရှိ themes ကိုကျွန်တော်တို့ကသိမ်းထားတယ်ပြန်လုပ်ချင်တဲ့အခါမှာ browse ပြန်လုပ်တယ်ဒီလိုနည်းနဲ့သုံးလို့ရတယ်ပေါ့နော် okay အဲ့မှာကျွန်တော်တို့ကတစ်ခုရှိတာကကျွန်တော်တို့ကဘယ်လိုမျိုးလုပ်ချင်သေးရလဲဆိုလို့ရှိရင်ဒီမှာ slide 3ခုရှိတယ်ပေါ့နော်အဲ့တော့ slide တစ်ခုစီကိုဒီ themes မတူတာတစ်ခုစီရွေးချင်သေးတာဒီဘောကဒီ slide ဆိုလို့ရှိရင်နောက်တစ်ခုကနောက် slide တစ်ခုပေါ့နော်ဟို themes တစ်ခုပေါ့နော်အဲ့လိုရွေးချင်သေးတာအဲ့လိုရွေးမှဆိုကျွန်တော်ဘယ်လိုလုပ်မလဲဆိုလို့ရှိရင်ဒီ slide လေးတွေကိုပြန်ဖြတ်လိုက်မယ်အဲ့တော့ပထမဆုံးဒီ slide ရှိတယ်ပြီးတော့ရှင်သူ့ကို add section ဆိုပြီးတော့ရွေးလိုက်မယ်ပြီးတော့ရင် section 1လို့ပေးလိုက်မယ်ပြီးတော့ rename ပေါ့ဒီဒါက section 1ဖြစ်သွားပြီအဲ့တော့ပြီးတော့လို့ရှိရင်ကျွန်တော်နောက်တစ်ရွက်ထပ်လို့ခြင်းတယ်ဆိုလို့ရှိရင်နောက် slide ထပ်လို့ခြင်းတယ် new slide ယူလိုက်မယ်နော် new slide ယူပြီးတော့မှသွားမယ်အဲ့ဒီ new slide ကိုကျွန်တော်ကဘာလုပ်မလဲဆိုလို့ရှိရင် add section ခွဲလိုက်မယ်အဲ့တော့ section 2ဆိုပြီးတော့ rename ပေးလိုက်မယ်ပေါ့နော်အဲ့ဒီဥစ္စာကိုကျွန်တော်တို့ကတခြား design ပြောင်းလိုက်မယ်အဲ့တော့ဘယ်ကပြောင်းမလဲဆိုရင်ဒီ themes ကနေပြီးတော့ကိုကြိုက်တဲ့ design တစ်ခုကိုပြောင်းလိုက်မယ် okay အဲ့တော့အပေါ်က section တစ်ခုကသူ့အတူ design တစ်ခုကြံခဲ့တယ်ဒီအောက်က section 2က design တစ်ခုဖြစ်သွားပြီအဲ့တော့ကျွန်တော်နောက်တစ်ခုလိုချင်သေးရဆိုလို့ရှိရင်အဲ့လိုထပ်ပြီးတော့လုပ်မယ် new slide လုပ်လိုက်မယ်ပြီးတော့ right click add section လုပ်လိုက်မယ် section 3ဆိုပြီးတော့ rename ပေးလိုက်rename ပေးပြီးတော့ရှင်ဒီ slide ကိုအရောင်နောက်ထပ်တစ်မျိုးထပ်ပြောင်းလိုက်အဲဆိုလို့ရှိရင်ဒီအပေါ်က slide က section 1 slide ကတစ်မျိုး section 2 slide ကတစ်မျိုး section 3 slide ကတစ်မျိုး
ဒီလိုနည်းနဲ့꿰သွားလိမ့်မယ်အဲ့တော့ဒီ section 1အောက်မှာပဲထပ်ပြီးတော့ new slide လိုချင်တယ်ဆိုလို့ရှိရင်တော့ section 1မခွဲထားတဲ့အတွက်ဘာတွေဖြစ်နေမလဲဆိုလို့ရှိရင်သူ design တွေကအတူတူဖြစ်နေလိမ့်မယ်အဲ့တော့ဒီ section 2အောက်မှာ new slide ယူလိုက်လို့ရှိရင်သူ design အတူတူပဲဒါ section ထည့်လိုက်တယ်ဆိုလို့ရှိရင်တော့꿰သွားလိမ့်မယ်နော်အဲ့တော့ section 3မှာဆိုလို့ရှိရင်လည်း new slide ယူကြည့်လိုက်မယ်ဆိုရင် design တွေ꿰နေလိမ့်မယ်ဒီနည်းနဲ့ things တစ်ခုမကသုံးနေတဲ့အခါကျရင်အမှ slide တစ်ခု theme တစ်ခုဒီလိုသုံးနေတဲ့အခါမျိုးကြလို့ရှိရင် section လေးတွေခွဲပြီးတော့သုံးလို့ရတယ်ပေါ့နော်ဒါကိုပြောပြရတာပါဒီဒါကတော့ဒီ themes နဲ့ variant အကြောင်းပြီးသွားပြီအဲ့တော့ကျွန်တော်ဒီမှာ slide view လေးတွားကြည့်မယ်ဆိုရင်ဒီနည်းနဲ့ slide view သုံးလို့ရတယ်โอเคပြီးသွားရင်ဒီဘက်က slide size ဆိုတာလေးကိုတစ်ချက်နှိပ်ကြည့်ပါโอเคပေါ်မှာ standard ရှိတယ်ပြီးတော့ wide screen ရှိတယ်ပေါ့ဒီမှာအခုကျွန်တော်သုံးထားတာ wide screen ပေါ့ screen အကျယ်သုံးထားတယ်အဲ့တော့ပုံမှန် size 43 size ပဲသုံးနေတယ်ဆိုရင် click တစ်ချက်နှိပ်လိုက်တယ်maximize နဲ့ ensure fit ဆိုတာရှိတယ် maximize ကတော့သူပြတ်သွားလိမ့်မယ်အဲ့လိုမဟုတ်ဘူးဆိုလို့ရှိရင်တော့ဒီကောင်က ensure လုံးဝအကုန်လုံး fit ဆွဲယူလိုက်လိမ့်မယ်နော်โอเคအဲ့တော့ဒီမှာ maximize ကိုယူလိုက်မယ်ဆိုရင်ဒီလိုပုံစံလေးရပြီ43ပုံစံပေါ့တစ်ချက်ပြန်နှိပ်လိုက်မယ် wide screen ပြန်လို့ရနေဆိုလည်းဒီတိုင်းပဲ wide screen ပြန်ရလိမ့်မယ်နောက်တစ်ချက်ပြန်နှိပ်မယ် slide size ဘယ်ထဲရလဲဆိုရင် customize ထဲကနော်တစ်ချက်နှိပ်တယ်43 maximize မဟုတ်တော့ ensure fit ဆိုလို့ချင်းအကုန်လုံး fit ဒီကနုတ်လေးတွေအစားပါလာမှာပေါ့နော်အထဲထဲအကုန်လုံးရောက်လာလိမ့်မယ်မလို့ချင်းဆိုရင်တော့ wide screen ပြန်နှိပ်လို့ရတယ် okay ပြန် click ချက်နှိပ်တယ် custom slide size ကိုရွေးလို့ရတယ်ဒီထဲမှာကိုကဘာလို့ချင်တာလဲဒီမှာ site တွေအများကြီးရှိတယ်ဟိုမှာ banner တို့ဘာတို့ပေါ့နော် screen ဟို website တွေမှာသုံးတဲ့ banner ပုံစံမျိုးလိုချင်တာလားပေါ့နော် A4 ပဲလိုချင်တာလားဒီနည်းနဲ့ရွေးပြီးသုံးလို့ရတယ်အဲ့တော့ဒီမှာတော့ banner လေးတစ်ခုရွေးကြည့်လိုက်မယ်ပြီးတော့ဒီဥစ္စာ landscape ပဲထားမယ်နှစ်ခုစလုံးထားမယ်ပြီးသွားလို့ရှိရင်ဒါက slide က landscape ပေါ့အောက်က note handout ဆိုတာက print ထုတ်လို့ရှိရင်ကျွန်တော် portrait နဲ့ထားထုတ်မှာပေါ့နော်ဒီလိုပုံစံမျိုးသွားကျင်တာဆိုလို့ချင်းပြီးသွားရင် okay အဲ့တော့ fit ပဲလုပ်လိုက်မယ် okay အဲ့ဒါဒီမှာဘာလေးရပြီလဲဆိုလို့ချင်း banner လေးတွေရ website ခေါင်းစဉ်လေးတွေပေါ့နော်အဲ့လို banner လေးဆွဲကျင်တဲ့အခါကျရင်သုံးလို့ရတယ်လိုချင်ဆိုတော့ပြန်ပြီးတော့ wide screen ပြန်ရွေးလိုက်မယ်အားရပြီလဲဆိုရင်ဒီနည်းနဲ့ themes တွေကိုသုံးလို့ရတယ် slide site တွေကိုပြောင်းပြီးတော့သုံးလို့ရပါတယ်เนาะ custom slide site တွေပြောင်းပြီးသုံးလို့ရတယ်ပြီးသွားရင် format background ဆိုတာလေးဆက်သွားမယ်ဒီဥစ္စာရဲ့ background ပြောင်းကျင်သေးတယ်ဆိုလို့ချင်း format background ဆိုတာလေးကိုနှိပ်လိုက်မယ်ပြီးတော့ဒီမှာစေပုံစံလေးနဲ့ fill ရှိတယ် solid fill လုပ်မလားပေါ့နော်ဒါကို solid fill လုပ်မလားချက်နှိပ်ပြီးတော့ကိုလိုချင်တဲ့ fill ပြောင်းလို့ရတယ်ဒီပေါ် graphic တွေပါတော့မပြောင်းဖြစ်နေနော်ချက်နှိပ်တယ်ပြီးတော့လို့ချင်းမဲအောင်ထည့်မယ်ဆိုလို့ချင်းလည်းပြောင်းလို့ရပါတယ်နော်အဲ့တော့ဝါအောင်ထည့်ထားတယ်ကြိုက်ဘူးဆိုရင် reset background လုပ်လို့ရတယ်အဲ့တော့ဒီမာတွေကအကုန်လုံးကိုDD လိုက်လုပ်လို့ရတယ်ပေါ့နော်ဘယ်လိုပုံစံမျိုးအကြောင်းအကွက်လေးနဲ့လုပ်ချင်တာလားပေါ့နော်ဒီလို design မျိုးလုပ်လို့ရတယ် transparency ရှော့ချင်တာလားပြီးတော့လို့ရှိရင်ဒီဘက်မှာ picture correction ဆိုပြီးတော့ပုံလေးထည့်တဲ့အခါကျရင်ဒီ picture ကို brightness တွေတိုးတာ correction တွေလုပ်တာအစရှိသဖြင့်အကုန်လုံးလုပ်လို့ရပါတယ်နော်ဒီထဲမှာဒီ slide တွေရဲ့ background ကို format လုပ်တာပါเนาะအဲ့တော့ format background ဆိုပြီးတော့ပြောနေလိမ့်မယ်အဲ့တော့ဒီမှာကျွန်တော်ကဒီဥစ္စာတွေကိုဖြတ်လိုက်မယ် delete လုပ်လိုက်ပါเนาะโอเคပြီးတော့ကျွန်တော်က new slide လေးတစ်ခုယူလိုက်မယ်โอเคပြီးတော့ design တွေကအားမပါတဲ့ design ယူလိုက်အဲ့ဒါမှကျွန်တော်ကဒီ format background ချပြလို့ရတယ်เนาะ format background လေးပြန်နှိပ်မယ် solid color ဖေးမယ်
Other color favor blue color luginale gradient လားပြစ်ချပါလာတာဗောနော်ဒီမှာ solid ပဲထားလိုက်ပါမယ်အဲ့တော့ကိုကြိုက်လို့ချိန်လို့ရတယ်ပြီးတော့မကြိုက် reset background ကြိုက်လို့ရှိရင်တော့ apply to all လုပ်လို့ရတယ်အဲ့တော့ဒီမှာအနေရောင်တက်လောက်လိုက်မယ် apply to all လုပ်လိုက်နော်ပြီးတော့နောက် slide တစ်ခုဆိုလို့ရှိရင်လည်းအနေရောင်ပဲကြာလာလိမ့်မယ်နော်ပြီးတော့ရှင်ဒီအလေကောင်က shade တို့ဘာ reflection တို့ဒါတွေလည်းသုံးလို့ရပါတယ်နော် 3D တွေပဲဒီမှာတော့ကျွန်တော်မလုပ်ပြတော့ဘူးနော်ပြီးရင် size မှာဘယ် size လိုချင်တာလဲ height က width လားနော်ဒါတွေသုံးလို့ရပါတယ် log aspect ratio ဆိုရင်ပုံမှန် width နဲ့ height ကို log ချထားတဲ့အတွက် width ကျယ်တာနဲ့ height ပါလိုက်မြင်လာမယ် height မြင့်တာနဲ့ width ပါလိုက်ကျယ်လာမယ်ဒီနည်းနဲ့သုံးလို့ရတယ်။ဒါက position တွေဘယ်လိုသုံးမလဲ horizontal center နော်ဒီနည်းနဲ့သုံးလို့ရတယ်။ Okay အဲ့တော့ဒီ shape တွေကို format လုပ်ချင်တာလား background တွေကို format လုပ်ချင်တာလားကိုကြိုက်တယ်လို့အသုံးပြုပြီးတော့လုပ်လို့ရပါတယ်အဲ့ဒါကတော့ဒီ format background ထဲမှာပါအဲ့တော့အဲ့လိုမသွားခြင်းဆိုရင်ဒီ themes ထဲမှာလည်း sorry ဒီ variant ထဲမှာလည်း background style မှာ format background ဆိုပြီးတော့ရှိတယ်ဒီကောင်နဲ့လည်းအသုံးပြုလို့ရပါတယ်နော်delete လုပ်လိုက်မယ် insert ထဲက new slide နှိပ်လိုက်မယ် okay အဲ့တော့ဒီ slide ကိုမကြိုက်ဘူးဆိုရင်ကျွန်တော်တို့တွင်းကြည့်မယ်ခုနကလိုပဲချက်နှိပ်တယ် browse theme ကျွန်တော်က ES theme ဆိုပြီးတော့စေထားလေးရှိတယ်သူလမ်းကြောင်းလေးမှတ်ထားပါတော့တစ်ချက်နှိပ်ပြီးတော့ apply ကျွန်တော်တို့ခုနကစေထားတဲ့ design လေးရလိမ့်မယ်နော် okay ဒါတော့ဒီ Microsoft PowerPoint design menu တွေကဒီ slide ရဲ့ design တွေလုပ်ဖို့အသုံးပြုဖို့အတွက်ဒီ themes တွေ variant တွေ slide size တွေဒါမှမဟုတ် format background အသုံးပြုတဲ့ပုံတွေကိုဝေငှပေးရဖြစ်ပါတယ်ဒီ format background ကတော့ကိုကြိုက်နေတဲ့ဥစ္စာကို detail လုပ်လို့ရတယ်เนาะအရောင်လေးချဲတာတခုထည့်တာ design လေးလုပ်တာအဆင်ပြေလို့သုံးလို့ရပါတယ်ဒီကတော့ဒီ drawing 2က format ကတော့အရင်အတိုင်းပဲ shape တွေဆွဲထည့်တာတွေ text outline တွေ text fill တာတွေ shape fill တာတွေ shape outline တွေအစရှိတာတွေအသုံးပြုလို့ရပါတယ်ဒါကတော့ Microsoft PowerPoint မှာဒီ design menu တွေက Tuesday အကြောင်းကိုဝင်ငှပေးခဲ့တာဖြစ်ပါတယ်ဒီဗီဒီယိုလေးကိုကြိုက်နေတဲ့တော့ like and share လည်းလုပ်ပေးနိုင်ပါတယ်ကြည့်ရှုပေးတဲ့အတွက် thank you ပါကြည့်ရှုပေးတဲ့အတွက်ကျေးဇူးပါ comment မှာလည်းမှတ်ချက်ရေးခဲ့နိုင်ပါတယ် like and subscribe လည်းလုပ်ပေးခဲ့ပါဦး thank you ပါ